Okay, chapter 10 communication. This chapter covers certain aspects of using the internet. We will consider the rules and regulation when sending emails and also look at several features of the internet. In particular, we will define and explain many of the internet terms used and how to search for information on the internet. The chapter also considers the differences between the internet, the World Wide Web, and internet. So basically, what this chapter about the ICT communicate communicate လို့ရဘယ်လိုနည်းရရှိတယ်ဒီ communication ကဘယ်လိုဖြစ်တာလဲအဲ့ဒါတွေကိုကိုလေ့လာရမယ်ပြီးလို့ရှိရင် internet ကဘာလဲ world wide ဆိုတာဘာလဲ internet ဆိုတာဘာလဲစသဖြင့်အကြောင်းအရာတွေကိုကိုတို့လေ့လာရမယ်ဟုတ်ပြီနော် Okay so ပထမဆုံးအနေနဲ့ကိုတို့ဘာလုပ်ကြမလဲဆိုတော့ communication with other ICT users using email ကိုသုံးပြီးတော့ကိုဘယ်လို communicate လုပ်ကြမလဲပေါ့နော် so ဒီမှာကိုတို့ဘာသိရမလဲဆိုတော့ constraints ဆိုတာသိရမယ် constraint ဆိုတာဘာလဲဆိုတော့ constraint ဆိုတာကိုတို့ကဘယ်လိုပြောရမလဲတားမြစ်ထားတဲ့ဟာမျိုးတွေပေါ့နော်ဆိုမလုတ်သိတဲ့ဟာပေါ့ constraint ရှိတယ်ပြောတာလုတ်လို့မရတာမလုတ်သိတဲ့ဟာမျိုးတွေပေါ့အဲ့ဒါကိုပြောတာ so basically ကွာဒီမှာကျတော့ဘာပြောချင်လဲဆိုတော့ however there are many rules we need to follow to ensure the security of the messages sent and also to prevent people from writing things that are regarded as unacceptable ဟုတ်ပြီနော် so ကို rules ရဲ့ regulation ရှိအဲ့ rules ရဲ့ regulation ကဘာတော့ထားရလဲဆိုတော့အခုတော့ email ကနေ message ပို့တဲ့ခါမှာကိုပို့တဲ့ message က appropriate ဖြစ်တဲ့ message ဖြစ်ကမှာဟုတ်တယ်မလား so အဲ့လိုမျိုး appropriate ဖြစ်တဲ့ message ပြအောင်လို့ဘာလုပ်ရမလဲကို rules ရဲ့ regulation ရှိရဲအဲ့ဒါကိုကိုကစဉ်းစားဖို့လိုမယ်ဟုတ်ပြီနော် so ကိုဒီမှာ laws ရရှိရဲ many countries have laws to protect people against the misuse of email country တော်များပေါ့နော်ဒီမှာခင်မိတဲ့ country တော်များဘာဖြစ်လဲဆိုတော့သူတို့နိုင်ငံတွေမှာဥပဒေရှိရဲဒီ email တွေကို misuse မလုပ်အောင်လို့ပေါ့နော် email ကိုပောက်ကွင်းရနေတယ်မသုံးအောင်လို့အဲ့ဒါ prevent လုပ်ထားတဲ့ law တွေရှိရဲတကယ်လို့ email ကိုသုံးပြီးတော့ကွာမင်းတို့ကမဟုတ်တာတွေမင်းတို့ကပို့မယ်ဆိုလို့ရှိရင်အဲ့ဒါဘာဖြစ်လို့ရလဲတခြားသူကနေမင်းတို့တရားဆွဲလို့ရတယ်အဲ့လိုမျိုးတွေရှိတယ် so ဒီ diagram မှာဘာလဲဆိုတော့တချို့သော laws တွေပါတာပေါ့နော် so ကိုတို့ဒီမှာပထမဆုံးကြည့်ကြည့်အောင် many countries require senders of email to obtain opt-in permission before emails are sent out so basically ဒါဘာပြောချင်တာလဲဆိုတော့မင်းတို့သိမှာမင်းတို့ website တွေသွားလို့ရှိရင်ကမင်းတို့ email တောင်းတာဟုတ်တယ်မလား email တောင်းတယ်ဟုတ်တယ်မလားပြီးလို့ရှိရင်ကွာဟို chat box တွေပါ chat box တွေမှာတော့မေးတယ်ကျွန်တော်တို့ရဲ့ newsletter subscribe လုပ်မလားဆိုပြီးမေးတယ်လေအဲ့မင်းတို့ chat box တွေမင်းတို့ check လုပ်လို့ရှိရင်ဘာဖြစ်လဲကိုယ့်ရဲ့ email တွေကိုသူကနေပြီးတော့ email တွေပို့ပြီးရ right အဲ့လို feature လေးရှိရဟုတ်ပြီနော် so အဲ့တော့ကွာ company တစ်ခုအနေနဲ့မင်းတို့က company ကိုမင်းတို့ email ပေးတဲ့အခါမှာသူတို့ကနေမင်းတို့ permission တောင်းအောင်မင်းတို့စီ email ပို့ပြီးကျွန်တော်တို့စီက email ကိုလက်ခံမလားလက်မခံဘူးလားဆို permission တောင်းအောင်နော်အဲ့ဒါကဘာဖြစ်လဲ it's require တော့ပေါ့လားမသိဟုတ်ပြီနော် one of the laws ကွာနော်မင်းကကွာဒီမှာသူတို့အဲ့လို consent မပေးဘဲ accept မလုပ်ဘဲနဲ့သူတို့ကနေမင်းတို့ email ရှိရတဲ့ email ထိုင်ပို့နေလို့ရှိရင်ရလားမရဘူးအဲ့ဒါမင်းတို့သူတို့စူးလို့ရတယ်ဟုတ်ပြီနော် a company or individual must have a clear way for recipients to opt out so ကိုတော့ကသူတို့ရဲ့ newsletter ကို subscribe လုပ်တယ် subscribe လုပ်တယ်ဆိုပြီးတော့ကိုဘာဖြစ်လဲအချိန်တိုင်းက unsubscribe လုပ်ဖို့အတွက်နည်းလမ်းတစ်ခုရှိရမယ်ဟုတ်ပြီနော် company must provide subscriber with a very clear way to unsubscribe from their listing ဘာဖြစ်ကြမလဲဆိုတော့ဒီ subscriber တွေကလေသူတို့ဘက်ကဒီ unsubscribe လုပ်မယ်ဆိုလို့ရှိရင်ဘာဖြစ်ကြမလဲဘယ်လိုလုပ်ကြမလဲဆိုတော့ method က clear ဖြစ်ကြမယ် communicate မဖြစ်ကြဘူးအဲ့တော့ပြောချင်တာဘာပေါ့လားမသိဘူးဟုတ်ပြီနော် okay okay ခဏနော်โอเคနောက်တစ်ခုပါရှိလဲဆိုတော့ဒီမှာကြည့်ကြည့်အောင်အကုန်ခဏမင်းတို့အကိုပြမယ်โอเคဥပမာဆိုလို့ချင်းဒီမှာပေါ့ email တွေ့ရမှာထင်နော် so email ဆိုလို့ရှိရင်ဒီမှာတယောက်ရှိရယ် merge ဆိုတဲ့တယောက်ရှိရယ် तू ကအကိုဟာ subscribe လုပ်ထားတဲ့တယောက် YouTuber တယောက်ကွာ YouTuber တယောက်သူကနေပြီးတော့သူ့ရဲ့ email ကိုကနေ subscribe လုပ်ထားတယ်အောက်ဆုံးမှာကြည့်ကြည့်လိုက်ပါဘာဖြစ်လဲဆိုတော့ဟာနော် okay line မကောက်လို့ထင်တယ်တွေ့ရအောင်ပြင်တယ်ဟာနော်အော်ဒီမှာတွေ့လား unsubscribe ဆိုတဲ့ button လေးပါတယ်တွေ့ရနော်အဲ့ unsubscribe နဲ့လို့ချင်း तू ကနေပြီးတော့ကို email ပို့မလားမပို့တော့ဟုတ်ပြီနော်အဲ့လိုမျိုး simple clear ဖြစ်အောင်လုပ်ပြီးထားရမယ် is one of the laws ဟုတ်ပြီနော် okay so နောက်တစ်ခုကြည့်ကြည့်အောင် companies and organization must make their privacy policy very clear to subscriber who must be made aware of such policy company ကဘာဖြစ်ကြမလဲသူတို့ policy တွေကသူများသိအောင်လို့ public မှာချပြထားရမယ် subscriber တွေကသူတို့ policy ကိုသိရမယ်ဟုတ်ပြီနော် basically က terms and condition ပေါ့တော့တော်တော်များတော့မဖတ်ကြဘူးဒါပေမဲ့ terms and condition ကိုသူကဘာလုပ်ပြရမလဲ public အနေနဲ့ပြထားပေးရမယ် many companies don't allow companies or organizations to harvest email addresses this is the process of capturing list of email addresses country တော်တော်များဘာဖြစ်လဲဆိုတော့ company တွေကို email address တွေကိုရှာတာမျိုးလက်မခံဘူးဟုတ်ပြီနော် email address တွေကဘယ်လိုပြောရမလဲလိုက်ပြီးတော့
စုဆောင်းတာမျိုးလက်မခံဟုတ်ပြီနော်အခုမှဆိုကအကိုတို့ကနေမတောင်းအကိုတို့မတောင်းမင်းနဲ့အကိုတို့ email ကိုစစ်မှတ်ထားတာမျိုးအဲ့လိုမျိုးလက်မခံဟုတ်ပြီနော်သူတို့ကအကိုတို့ email ကိုယူမယ်ဆိုလို့ရှိရင်ဘာဖြစ်မှာအကိုတို့ကနေသူတို့ကိုယူပါဆိုပြီးတော့ကိုတို့ကသဘောတူမှသူတို့ကယူခွင့်ရှိနေဟုတ်ပြီနော်အဲ့ဒါကိုပြောချင်တာ A valid postal address must accompany email from companies or organization company တွေ organization တွေက email ပို့မယ်ဆိုလို့ရှိရင်ဘာဖြစ်မှာလဲသူတို့စီမှာ email postal address ရှိရအောင် postal address ဆိုတာသူတို့က mail တွေပို့လို့ရှိရင်ရောက်သွားမယ် destination ဆိုတာတော့ပေါ့လားမသိ post address ဆိုတာတော့ပေါ့ရနော် Okay now to go it's important that emails are now sent out with false or misleading subject line email ပို့တဲ့အခါမှာကို subject line ကဘာဖြစ်ကြမလဲ misleading ဖြစ်ကြအောင်နော်လိမ်ပြီးတော့မပြောအောင်အဲ့ဒါပြောချင်တာ now to go acceptable language so အကိုတို့ email ရေးတဲ့အခါမှာဖြစ်ကြမလဲအကိုတို့ရဲ့ language က acceptable ဖြစ်တဲ့တယ်ဟုတ်ပြီနော် so email ကဘာဖြစ်လဲဆို obscene images ညဉ့်ညမ်းပုံတွေပေါ့နော်ဟောက်ရပုံတွေညဉ့်ညမ်းပုံတွေဘယ်လိုပြောမလဲတွေ့ထက်တန်ယူအဲ့လိုမျိုးတော်တော်များများကွာ option ဖြစ်တဲ့ဟာမျိုးတွေမပို့သေးဘူးပေါ့ဟုတ်ပြီနော်တကယ်လို့ကွာ journalist တွေပါဆိုလို့ရှိရင်တော့အဲ့လိုတချို့ဟာတွေကအလုံးနဲ့စာပြီးတော့ကွာအဲ့လိုဟာမျိုးရှိလို့ရှိရင်တော့ကိစ္စမရှိဘူးဒါပေမဲ့ normally ဆိုလို့ရှိရင်တော့အဲ့လို option ဖြစ်တာတွေပို့တင်တာမပို့သေးဘူးဟုတ်ပြီနော်အခုမှဆိုလို့ရှိရင်ကွာဒီမှာဒီကောင်းနေပြီးတော့သူ့ကိုဘာလို့ဟို subscribe လုပ်ထားတယ်သူကနေ programming နဲ့ပတ်သက်တဲ့ course တွေသူကရောင်းတယ်အဲ့ဒါကြောင့်ကွာသူ subscribe လုပ်ထားတာအဲ့တော့သူကနေပြီးတော့ကွာ let's say သူရေချိုးနေပုံရင်ကိုပို့ပြီးလို့ရှိရင်အဆင်ပြေမလားအဆင်ပြေဟုတ်တယ်မလားအဲ့လိုမျိုးရှိရဟုတ်ပြီနော်Okay, so now to go to language that is regarded as abusive, profane, inflammatory, coercive, defamatory, or blasphemous. So, so language ko le ma taw So, abusiveဆိုတာမျိုးသိမှတင်တယ်ဟိုဆဲဆိုတာမျိုးပေါ့နော်အဲ့ဒါမျိုးပြောတာ profane ဆိုတာကကြတော့ဘယ်လိုပြောရမလဲရိုင်းတာပေါ့နော် abusive ဆိုတာဆဲဆိုတာမင်းတို့ဘယ်လိုပြောရမလဲ abuse ဆိုတာပေါ့ abusive ဖြစ်တဲ့ language ကိုပြောတာ profane ဆိုတာကြဘာပြောရလဲဆိုတော့မသိတော်တာရိုင်းတာကိုပြောတာ inflammatory ဆိုတာကြဘာလဲဆိုတော့ flame လောက်တာကိုမကြောက်ဘူးလားမသိဘူးမြန်မာလို flame လောက်တယ်ဆိုတာကြောက်ဘူးသိရှိလားမကြောက်ဘူးရဘူးလားဟုတ်မကြောက်ဘူးဟာအဲ့တော့ inflammatory ကကိုလည်းမြန်မာလိုပြောတယ်ခါကြည့်ပြီမယ် inflammatory Oh, okay. မီးမွေးတာပေါ့မီးကိုဒေါ်လာထွက်အောင်လုပ်တဲ့စာမျိုးပြောတာဟုတ်ပြီနော်ဒေါ်လာထွက်အောင်လုပ်တာမီးမွေးတာပြောတာအဲ့ inflammatory လို့ခေါ်တယ်ဟုတ်ပြီနော်နောက်တစ်ခုက coercive ဆိုတာလိမ်လေလှည့်ထားတာပြောတာ defamatory ဆိုတာကဘယ်လိုပြောရမလဲမင်းရဲ့ဂုဏ်သိက္ခာကိုကွာထိခိုက်တာကိုပြောတာဟုတ်ပြီနော်အဲ့တော့ defamatory လို့ခေါ်တယ်နောက်တစ်ခုကကျတော့ဒီကောင်ကဘာလဲဆိုတော့မင်းရဲ့ဘယ်လိုပြောရမလဲမင်းရဲ့ယုံကြည်မှုကိုထိခိုက်တာကိုပြောတာဒီကောင်ဟုတ်ပြီနော်သဘောပေါက်လားမသိဘူးဒါ focus ပြတာတွေအများကြီးပဲဒီ focus လုပ်ပြတဲ့အရင်ကောင်းနေသေးတာနော်နောက်တစ်ခုက racist exploitative and violent message racist ဖြစ်တဲ့ messages တွေဒီ exploitative ဖြစ်တဲ့ messages တွေ violent ဖြစ်တဲ့ messages တွေလည်းပို့တင်တာမပို့တင်ဟုတ်ပြီနော်နောက်ပြီးတော့ illegal material တွေလည်း message ကပို့တင်တာမပို့တင်ဟုတ်ပြီနော်အခုမှဆိုရင်ကွာခွေခိုးကူးပြီးတော့မင်းတို့ zip file နဲ့ပို့တာမျိုးလုပ်တင်လားမလုပ်တင်ဘူးပေါ့ဟုတ်ပြီနော်ဒါတွေကဘာဖြစ်လဲမိလို့ရှိရင်မင်းတို့ဒဏ်ငွေတွေပါလေဆောင်းရတယ်ဟုတ်ပြီနော်မြန်မာပြည်မှာပိတ်ပြီးတော့မထူးဆန်းအောင်ဒါပေမဲ့နိုင်ငံခြားမှာဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့အဲ့လိုမျိုးတွေကိုသူကသူတို့ရဲ့လက်စစ်ကနိုင်ငံခြားမှာသူတို့ရဲ့တင်မလားဟိုရှိ ISP ရှိမှာဟုတ်တယ်မလား ISP ကနေအဲ့ဒါတွေကိုတွေ့ရင်တွေ့ကောင်းတွေ့နိုင်တယ်ဒီလားအခုမှဆိုလို့ရှိရင်ကွာမင်းတို့ကနေပြီးတော့ website တစ်ခုကနေပြီးတော့ကွာရွှေချန်တစ်ခုကို illegal လေးကြည့်ရပတ်စံမပေးမဲ့ခိုးကြည့်ရကွာအဲ့ဒါဆိုလို့ရှိရင်ဒီလားဘာဖြစ်လဲဆိုတော့မင်းတို့ internet service provider တွေအဲ့ဒါကို plan တွေ့ရတယ်ပြီးလို့ရှိရင်မင်းတို့ဘာလုပ်လို့ရရဲဆိုတော့မင်းတို့ file ကောက်လို့ရတယ်ဘာလို့ဆိုတော့အဲ့ဒါ legal ဖြစ် legal မဖြစ်ဘူးဟုတ်ပြီနော်မြန်မာပြည်မှာကိစ္စရှိတယ်မြန်မာပြည်ကိစ္စမရှိဘူးနိုင်ငံခြားမှာကိစ္စရမ်းရှိတယ်နော်ဒီ software တွေပါရောခိုးကူးလို့မရဘူးဟုတ်ပြီနော်ခိုးကူးလို့ရှိရင်မိတယ်ဟုတ်ပြီနော်အဲ့တော့မင်းတို့ဘာလုပ်ပြရလဲနိုင်ငံခြားမှာမင်းတို့ခိုးကူးခြင်းဆိုမင်းတို့ဘာလုပ်ကြလဲဆိုတော့ VPN ခံရတယ်ဟုတ်ပြီနော် All right so ဒီအလုံးမဲ့သဘောပေါက်ကြလားမသိဟုတ်တယ်နော် Okay so နောက်တစ်ခုက copyright it's very important to realize that emails are subject to copyright laws just because it's relatively easy to forward an email does not mean that it's always legal to do so this is also true for any attachment sent with an email email ကလည်းကိုမှ copyright law ရှိဟုတ်ပြီနော် so let's say ကွာမင်းတို့စီမှာ artist ကြောက်ပါပဲထားပါ let's say sign ပဲထားပါတော့ sign ကပကြီးစရာပဲထားပါတော့အကူကနေပြီးတော့ကွာဘယ်လိုပြောမလဲlet's say ကွာလုံ sign ကိုကွာပကြီးတခုအဲ့လိုက်ရပဲထားပါတော့ဟုတ်ပြီနော် sign ကနေပြီးတော့ကိုအဲ့ပကြီးပြန်ပို့တယ်အကူ law ကဘာဖြစ်လဲဆိုတော့အဲ့ပကြီးကကွာအကူပဲတွေ့ရမှာဟုတ်ပြီနော်တခြားဆိုတွေ့ခွင့်မရှိအဲ့ဒါကွာအကူကနေပြီး sign ကနေပြီးသူ email နဲ့ကွာပကြီးကိုပို့လိုက်တာကိုကနေပြီးတော့အဲ့ဒါနှေးလောင်ပြန် forward လုပ်လိုက်တယ်အဲ့ဒါက legal ဖြစ်လာတော့ legal မဖြစ်ဘူးအဲ့လိုမျိုးရှိတယ်ဟုတ်ပြီနော်
As with web pages, the copyright in email is determined by its content. Printing, copying, or forwarding emails generally not considered a breach of copyright unless the sender has indicated clearly that the message is confidential or the subject of copyright law. များသောအားဖြင့်တော့ email ကို print ထုတ်တာလို့ copy ကူးတာ forward လုပ်တာတွေက illegal ဖြစ်တာ illegal ဖြစ်ဘူး။ဒါပေမဲ့ email ပို့တဲ့သူကနေပြီးတော့သူတို့ပို့တဲ့ email ကို confidential ဖြစ်တယ်။ဒါမှမဟုတ် copyright ရှိရဆိုလို့ပြောထားလို့ရှိရင်တော့ဘာဖြစ်လဲ။အဲ့ဒါကအဲ့ဒါတွေကိုကိုတော့ print လုပ်တာကိုဘာလို့ရှိရင်ဘာဖြစ်လဲ illegal ဖြစ်သွားမှာဟုတ်ပြီနော်။ဒီမှာဘာသိရမလဲဆိုတော့ company နာမည်ပါတဲ့ email တွေကဘာဖြစ်လဲဆိုတော့များသောအားဖြင့် copyright policy ရှိတယ်။ဥပမာအဖြစ်စောစောအကိုပြောတဲ့ဒီကောင်လေးမျိုးပေါ့။သူ့မှာလည်းများသောအားဖြင့်တော့အကိုထင်ရတော့ copyright law ရှိရင်ရှိလိမ့်မယ်တရား။အဲ့တော့သူရေးတဲ့စာတွေကိုကိုကနေပြီးတော့ copy ကူးပြီးမင်းတို့ကိုပြန်ပို့လို့ရှိရင်အဲ့ဒါ legal မဖြစ်ဘူး။ဟုတ်ပြီနော်။သူသိလို့ရှိရင်အဲ့ဒါကိုစူးလို့လို့ရတယ်ကိုတရားစွဲလို့ရတယ်အဲ့လိုမျိုးရှိတယ်ဟုတ်ပြီနော်။ရဗီဒီယိုကိုခဏကြည့်ချင်တယ်ရတယ်ကိုဗီဒီယိုပိတ်မဲ့ဆိုအကိုရင်ပြောပြီဟုတ်ပြီနော်။ Okay so ကိုဆက်သွားကြရအောင်ဆိုတော့ဒါရတော့ကွာဒီမှာ email တွေမှာတကယ်လို့ copyright တွေပါတယ်ဆိုလို့ရှိရင်ဒီလိုစာလေးပါတတ်တယ်ဟုတ်ပြီနော်ဒီ email က copyright ရှိပါတယ်လို့နော်အဲ့လိုမျိုးတွေပါတတ်တယ် Okay so ရရမှာမလို့ဒီရကြမယ်နော် all right so နောက်တစ်ခုက security and password protection it's very important to consider the security of email many security as well have been covered as well in the book but some of the factors to consider are repeated here for completeness ဟုတ်ပြီနော် email ကို email မှာကိုဘာလို့တင်လဲ password က strong ဖြစ်တာသုံးရတင်တယ် email password ကို regularly ပြောင်းတင်တယ်ပြီးလို့ရှိရင်ကို spam filter တွေပါသုံးတင်တယ်ဟုတ်ပြီနော် so spam filter ဆိုတာဘာလဲ spam filter ဆိုတာကအကိုတို့ရဲ့ email မှာတော်တော်များများ default အနေနဲ့ပါတတ်တယ်ဟုတ်တယ်မလား spam filter လို့ထင်တဲ့ email တွေဘာလို့တာ junk folder တွေကိုပို့ပြတာဒါမှမဟုတ် spam folder တွေကိုပို့ပြတာဟုတ်ပြီနော်အဲ့ဒါကို spam filter လို့ခေါ်တယ်နောက်တစ်ခါကျတော့ကိုဘာလို့တင်လဲဆိုတော့ကိုတို့ antivirus တွေ and spam software တွေလည်းကိုတို့ computer မှာသုံးထားတယ်ဟုတ်ပြီနော် so the device emails are said to be vulnerable to both passive and active attacks. Email တွေကဘာဖြစ်လဲဆိုတော့ဘယ်ဟာဘလို့တိုက်ခတ်ခံရလဲဆိုတော့ passive attack တွေလည်းတိုက်ခတ်ခံရနိုင်တယ် active attack တွေလည်းတိုက်ခတ်ခံရနိုင်တယ် passive attack ကဘာလဲဆိုတော့ passive attacks include the release of email material to other users without your consent. Active attack involves the modification of your messages or even deny your services. ဟုတ်ပြီနော် active attacks can also involve viruses or phishing attack. so virus တွေပို့တာလို့ phishing attack တွေပို့တာလို့အဲ့ဒါဘာဖြစ်လဲဆို active attack တွေဖြစ်တယ်ဟုတ်ပြီနော် passive attack မျိုးကြောင့်ဘာဖြစ်လဲဆိုတော့ဘယ်လိုပြောရမလဲအကိုရဲ့ account ကနေဝင်ပြီးတော့ကွာသူများအကိုမသိပဲနဲ့ဘာလုပ်လဲဆိုတော့သူများတွေကို email ပို့လိုက်တာမျိုးအဲ့ဒါဘာလဲဆိုတော့ passive attack ဖြစ်တယ်ဟုတ်ပြီနော်ဘောပေါက်လားမသိဘူးနောက်ပြီး active attack မှာဘာမျိုးရှိသေးလဲဆိုတော့ deny your service ဆိုတာလည်းရှိတယ် DOS ပေါ့နော် DOS ဆိုတာဘာလဲဆိုတော့ကွာ let's say နှေးလိုက်ကိုအကိုကနေပြီး attack လုပ်ချင်တယ်ပေါ့ဒါဆိုကိုဘာလုပ်လို့ရလဲဆိုတော့ကိုနှင်းလာကိုတစ်ချိန်လေးမှာပဲကိုကနေပြီး email အဆောင်1000လောက်ပို့လိုက်မယ်အဲ့ဒါ DOS ပဲ email အဆောင်1000လောက်ကိုကသူ့ရဲ့ computer လေးရောက်သွားဘာဖြစ်သွားသူ့ရဲ့ email server ကအလုပ်လုပ်တော့မှထင်လားအလုပ်မလုပ်တော့ဘူးသူက cancel လို့ရင်သူ့ရဲ့ wifi မှာလုံးဝကြောက်အောင်မှာဟုတ်ပြီနော်အဲ့လို attack လုပ်လို့ရအဲ့ဒါ DOS လို့ခေါ်တယ်ဟုတ်ပြီနော်ဘာပေါ့ကြလားမသိဟုတ် so နောက်တစ်ခုက net spam လောက်တာကိုပြောတာလားအများကြီးပို့ပြီးတော့spam လုပ်တာမဟုတ် spam လုပ်တယ်ဆိုတာကွာဘယ်လိုပြောရမလဲညီမမလိုရတဲ့ email တစ်လုံးနှစ်ဆောင်ပို့တာပဲဟုတ်ပြီနော် DOS ကျတော့ဘာဖြစ်လဲဆိုတော့လုံးဝညီမ internet ကိုပြုတ်ကျသွားအောင်လို့ internet ပေါလို့မရတော့လို့ကိုကလုံးဝ attack လုပ်တာဘာပေါ့လားမသိဟုတ်ပြီနော် spam ကွာ basically unwanted email ပဲဟုတ်ပြီနော်လက်စစ်ကွာညီမကိုကြိုက်တဲ့ကောင်တယောက်ရှိတယ်သူကနေပြီးညီမကိုကွာရေးသက်စာနေတိုင်းပို့နေအဲညီမလိုချင်တာမလိုချင်ဘူးအဲ့ဒါဘာလဲ basically spam ပဲကွာသူကညီမ attack လုပ်နေတာမဟုတ်ဘူးဒီနေ့တော့စာပို့နေအခုမှဆိုကြောင်ညာပဲဖြစ်ဖြစ်ပါဖြစ်ဖြစ်အဲ့ဒါ spam နေဖြစ်နိုင်တယ်ဟုတ်ပြီနော်DOS ကဘာဖြစ်သွားလဲဆိုတော့အဲ့ကောင်လေးကကွာညီမပြန်မကြက်ဆိုတော့သူကဒေါ်ထွက်တယ်ဘာလုပ်လဲဆိုတော့လုံးဝကွာညီမ DOS လုပ်တယ်တက်ချင်တော့ပဲကွာဘယ်လိုလဲဗာလေအဲ့ left letter ကိုပဲအခါ1000လောက်ပို့တယ်ပေါ့အဲ့ဒါဆိုညီမ network က down ဖြစ်သွားလိမ့်မယ်အဲ့ဒါကြောင့် DOS ဖြစ်သွားပြီအဲ့လိုမတူဘူးဟုတ်ပြီနော်နောက်တစ်ခုက net key ဆိုတာဘာလဲဆိုတော့ internet attack key ကိုပေါင်းထားတာပေါ့ attack key ကိုမင်းတို့သိလားမသိဒီစကလုံးမသိဘူးအဲ့ဒါကလူမှုကျင့်ဝတ်လို့ခေါ်တယ်ဟုတ်ပြီလူမှုကျင့်ဝတ်ပေါ့ဆိုတော့ဥပမာဆိုလို့ရှိရင်ကွာဘယ်လိုပြောရမလဲလက်စေမင်းတို့ကစောစောဆိုင်ရောက်နေမင်းပါစရာဝယ်လိုက်တယ်ကွာပါစရာဝယ်လိုက်တယ်အဲ့သူတို့ကဘာပေးလဲဆိုဇုံလေးပေးတယ်ကွာခင်းလေးပေးတယ်ဟုတ်တယ်နော်အဲ့တော့မှမင်းကဇုံနဲ့ခင်းနဲ့မတော့ဘူးမင်းတို့ဘာလုပ်လဲဆိုတော့လက်စေးပြီးလက်ကြီးနဲ့ထိုက်စားတယ်အဆင်ပြေလားအဆင်ပြေဘူးအဲ့တော့ etiquette လို့ခေါ် etiquette ဆိုတာကနေရာပေါ်မူတည်ရဘာဖြစ်တာလဲ appropriate ဖြစ်အောင်နေတာအဲ့ဒါကိုပြောတာဟုတ်ပြီနော်
So which refer to the need internet etiquette about it, it refers to the need to respect other user views and display common courtesy when posting views in online discussion group or when sending out email. So net etiquette about the internet ma kwa alo mo lu mo chin sia shi awနေတာကိုပြောတာဟုတ်ပြီနော်အခုမှဆိုလို့ရှိရင်ကွာကိုတို့ email တွေပို့တဲ့ခါမှာကိုတို့ကနေပြီးတော့ Facebook group မှာပြည့်ကိုတက်နေပါပို့တဲ့ခါမှာကွာကိုတို့လူမှုချင်းဝတ်ရှိတာကိုပြောတာဟုတ်ပြီနော် It's very important to consider what you write always since the reader can see your facial expression or body language. So ကိုတို့ကနေပြီးတော့ကွာစာတစ်ခုရေးတဲ့ခါမှာကိုတို့ကဘာဘလို့အကိုစာဘလို့ပုံနဲ့ရေးဆိုတော့ကိုသိဖို့လိုတယ်ဘာလို့လဲကွာတခြားစာဖက်လေဆိုတာကိုတို့မျက်နှာကိုသိမျက်နှာကိုတွေ့ရတာ body language မတွေ့ရဘူးအကိုတို့ကစာနောက်ပြီးပြောတာဘာဖြစ်လဲသူတို့ကစာနောက်ပြီးပြောတယ်ဆိုတော့သူတို့သိနိုင်လားမျက်ခွက်ကြီးပြောင်းပြောနေတယ်သူတို့ကအကိုတို့မျက်ခွက်ကိုမြင်ရတာမမြင်ရဘူးဟုတ်ပြီနော်အဲ့လိုမျိုးတွေ give side ကလေဟုတ်ပြီနော် What may have been intended to be humorous could offend somebody if they misunderstand your message and make the wrong conclusion. အကွာနေဟာဘာနေပြောရတာသူများရနေပြီးတော့ဟာဘာမှမသိပဲဒီက serious ဖြစ်တယ်ဆိုပြီးတော့ထင်တာမျိုးဖြစ်သွားနိုင်တယ်သူတို့ကနေပြီးတော့အဲ့ဒါကိုမကြိုက်ကြရဖြစ်နိုင်တယ်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့ဒါလေးတွေမျိုး give side ပို့လို့လိမ့်မယ်ဟုတ်ပြီနော် So ဒါက generally ပေါ့နော်ဟိုကတော်များများကသဘောတူထားတဲ့ internet etiquette ပေါ့နော်ဘာဖြစ်လဲဆိုတော့ don't be abusive မဖြစ်ပါနဲ့ internet ပေါ် abusive မဖြစ်နဲ့လူတွေကိုမချိန်ချောက်ပါနဲ့ပြီးလို့ချင်း violent မဖြစ်ပါနဲ့ပေါ့နော် don't set spam နေမပို့ပါနဲ့လူတယောက်ကနေပြီးတော့မစိတ်မလို့ချင်းအဲ့လိုမစိတ်မပို့ပါနဲ့ဟုတ်ပြီနော် be clear ရဲ့ဒါကို program မလုပ်တတ်ဘူး so be clear ဖြစ်ကြမယ်ပြီးရင် be clear with the message ပေါ့နော် so ဒီနှစ်ခုကဘာကိုပြောချင်တာလဲဆိုတော့ဘယ်လိုပြောရမလဲကိုပေးတဲ့ message က clear ဖြစ်ပါလေနော်တခြားလက်စစ်ကဒီ message ကိုကြည့်ပြီးတော့ကိုတခြားအတွေးတွေမဝင်ရဘူးပြောချင်တဲ့တိပြကွာဒီ message ကိုတွေ့လိုက်တာနဲ့ဒီ message ကဘာပြောချင်တာလဲဆိုတာသိနေရမယ်ဟုတ်ပြီနော်ကို message က clear ဖြစ်ပါလေအဲ့ဒါပြောချင်တာ don't waffle ဆိုတာဘယ်လိုပြောရမလဲ confusing ဖြစ်အောင်မရေးပါနဲ့ပေါ့နော် succinct ထင်တယ် so remember that posts are public in most cases and can be read by anyone အဲ့ဒါသိရမယ် always check your spelling and grammar ဟုတ်ပြီ good impression ရအောင်လို့ဘာလို့က spelling မှန်ရမယ် grammar မှန်တဲ့နဲ့ respect people's privacy and don't tell or publish information that might embarrass somebody so လူတွေရဲ့ privacy ကို respect ဖြစ်ပါဟုတ်ပြီနော်ဥပမာဆိုလို့ရှိရင်ကွာမြန်မာပြည်တော့လောက်ကြရရှိတယ်တခါကျလို့ရှိရင်ဟိုးတော့အခုနောက်ပိုင်းလောက်ကြသေးတာတော့မသိလူတယောက်ကတငင်းတယောက်ကမွေးနေဆိုလို့ရှိရင်သူတငင်းချင်းရုပ်ဆိုးတဲ့ပုံလေးတင်တာလေအဲ့ဒါလုံးတင်လားမလုံးတင်ဘူးဟိုနိုင်ငံခြားမှာဆိုလို့ရှိရင်အဲ့လိုကြီးလုံးခွင့်ရှိတာလုံးခွင့်မရှိဘူးအဲ့ဒါလုံးဝ abusive ဖြစ်တယ်အဲ့ဒါမျိုးကလက်မခံနိုင်ဘူးပေါ့နော် so အဲ့လိုပုံမလုံးတင်ဘူးပေါ့ဒါကဘာဖြစ်လဲသူတို့ privacy ပဲနော်သူတို့ embrace ဖြစ်မဲ့ဟာကိုကိုကလုံးတင်တာမလုံးတင်ဘူးပေါ့နော် forgive people mistake don't be compared to respect don't be compared to respond to error mistake တွေကို forgive လုပ်ပါတဲ့ပြီးလို့ရှိရင် capital letter တွေပိုင်းမသုံးပါနဲ့ message ပို့တဲ့အခါမှာဘာလို့ဆိုတော့ကွာများသောမဲ့တော့ capital letter တွေကအော်ပြီးပြောရဆိုပြီးတော့ထင်ကြရဟုတ်တယ်မလား capital letter ရေးပြီးတော့ hello ဆိုလို့ရှိရင်ကွာ zero hello ဆိုတာ hello ပဲ HL လို့ hello အကြီးဆိုလို့ရှိရင် hello ဆိုပြီးတော့အော်တဲ့ပုံစံမျိုးပေါ်တယ်ဟုတ်တယ်မလားအဲ့ဒါကြောင့်လို့များသောမဲ့ capital letter တွေမသုံးပါနဲ့ပြီးလို့ရှိရင် plagiarize မလုပ်နဲ့ကွာ plagiarize မလုပ်တဲ့ဆိုတာကသူများရေးထားတဲ့စာတွေကို copy ကူးရပြန်ရေးပါနဲ့ဟုတ်ပြီနော်နောက်ပြီးလို့ရှိရင် emoji တွေအများကြီးမသုံးနဲ့လို့ပြောတာဟုတ်ပြီနော် so ဒါရ general guideline တွေပေါ့ဒါပေမဲ့ဒီကောင်1994ကနော်1994က guideline နော်ဆိုတော့နည်းတော့ကွာမျိုးလို့ရှိမယ် alright so ဒီနေ့ကိုပြောသွားတဲ့ဒီမှာမင်းတို့နားမလည်တာရှိပါသလား ရှိဘူးကို okay ကို email မှာလေ assistant တစ်ခုလုံး breakdown ဖြစ်သွားအောင်လုပ်တာအဲ့ time ကပါလေ DOS စစ်စံတစ်ခုလုံး breakdown အောင်ဖြစ်ကွာစစ်စံ delay ဖြစ်အောင်လုပ်တာ break ဖြစ်အောင်တော့မဟုတ်ဗာလေ denial of service ကိုခေါ်တယ် DOS denial of service အခုချက်ကနေပို့ပြီနော်ဟုတ်ဆိုတော့ပါညီမ alright so အကိုမင်းတို့ဘာလို့စစ်တင်လဲဆိုတော့အကိုပြောသွားတယ်ကိုလို့မင်းတို့ချက်တော့ပြန်ဖတ်စေတယ်အကိုမင်းတို့က9မိနစ်10မိနစ်လောက်ပြီးချက်ဖတ်လိုက်ပါဟုတ်ပြီနော် so နောက်တစ်ခုက spam ဆိုတာဘာလဲမင်းတို့သိရ right spam so ကိုတို့ဒီမှာအဓိကအမြင်ကိုတို့ဘာပြောမလဲဆိုတော့ email spam ကြောင်းကိုတို့ပြောမယ် any unsolicited email sent over the internet regarded as spam solicited ဆိုတာဘာပြောလဲမလိုလားတာကိုတို့မလိုချင်တာကိုတို့မတောင်းထားတာမဟုတ်တဲ့ဟာပေါ့နော်အဲ့လို email တွေကဘာဖြစ်လဲဆိုတော့ကိုတို့ spam လို့ခေါ်တယ် it's often sent to multiple recipients and can range from being simply annoying to dangerous ဟုတ်ပြီနော် spam ဆိုတာဘာမျိုးလဲဆိုတော့ email တစ်ခုကနေပြီးလူတွေအများကြီးထင်နေပို့တာအဲ့ဒါကိုတို့ spam လို့ခေါ်တယ်များသောအားဖြင့်ဟုတ်ပြီနော် spam တွေက it can range from simply being annoying to dangerous annoying ဖြစ်တာကွာစိတ်ပြတ်ဖို့ကောင်းတာနေပြီးတော့ဘယ်လောက်ထိဖြစ်နိုင်လဲဆိုတော့ energy ရှိဖြစ်နိုင်တယ်ဘာလို့ဆိုတော့ spam တွေမှာဘာပါနိုင်လဲ virus တွေပါနိုင်တယ် phishing တွေဖြစ်နိုင်တယ်ဟုတ်ပြီနော်
Spam can affect many online operations. For example, YouTube, where links called spam are posted within video that send users to another website. Spam တွေက online operation တော်များရှိတယ်မင်းတို့ YouTube ရဲ့သူသိလိမ့်မယ် comment တွေမှာ spam တွေရမ်းများဟုတ်တယ်မလားသိမှထင်တာပဲသုံးတဲ့သူတွေကဟုတ်ပြီနော် Instagram မှာလည်းရှိတယ် Instagram Reels တွေမှာဆိုအောက်မှာ spam တွေရှိတယ်လေဟုတ်တယ်မလား spam တွေကနေရာတိုင်းရှိတယ်ဟုတ်ပြီနော် Why some regard spam as a cheap way of advertising to many people at the same time? Most people consider it to be a big nuisance. ဟုတ်ပြီနော် So spam ရဲ့အဓိက disadvantage ကဘာလဲဆိုတော့ it uses up people's time အချိန်ကုန်တယ် it generally annoys people လူတွေစစ်ပြတ်တယ်ဟုတ်ပြီနော် it uses a vulnerable bandwidth on the internet slow it down spam တွေများလာပြီဖြစ်တယ်အဲ့ spam ကိုဖတ်ဖို့တော့ကောကိုတော့ internet ကနေပြီးတော့အခုလည်းပြည့်မှာနည်းနည်း quality ပေးလိုက်ကြတယ် right bandwidth ကိုပေးလိုက်ကြတယ်အဲ့တော့ဘာဖြစ်လဲကိုတို့ internet network ကြီးကနည်းနည်းနှိမ့်လာတယ်တခါကျလို့ရှိရင်ဘာဖြစ်နေလဲဆိုတော့ virus တွေလည်းရှိနေနိုင်တယ် phishing scam တွေဖြစ်နေနိုင်တယ် it can clog a user inbox အခုတို့ inbox ကြီးမှာအများကြီးဖြစ်လာမျိုးဖြစ်နိုင်တယ်ဟုတ်ပြီနော် inbox ပြည့်သွားမှဖြစ်နိုင်တယ်နောက် spam တွေကလည်းဘာဖြစ်လဲဆိုတော့ computer user တွေမဟုတ်ဘာဖြစ်လဲဆိုတော့ mobile phone တွေမှာ SMS နေနဲ့ရောက်တာမျိုးလည်းဖြစ်နိုင်တယ် SMS spam လို့ခေါ်တယ်ဟုတ်ပြီနော် spam တွေကို prevent လုပ်ကမှာဘယ်လိုလုပ်ကမှာဆိုတော့ကို chapter ကြီးမှာပြောခဲ့ဘူးရနော်မင်းတို့သိမှထင်တယ်ဟုတ်ပြီနော် spam တွေကိုဘယ်လို prevent လုပ်လဲကိုတွေမသိတဲ့ website တွေမှာသွားပြီးတော့ကို email ကိုပို့ပါနဲ့ဟုတ်တယ်မလား spam email တွေကို reply မပြန်ပါနဲ့အဲ့တော့ဗာလေ spam filter လေးတွေသုံးပါနောက်ဟို attachment တွေဖွင့်ပါနဲ့စသဖြင့်ကိုရှိခဲ့တယ်ဟုတ်ပြီနော်နောက်တစ်ခုက email groups email group ဆိုတာပါလေ email group ဆိုတာ basically ဘာလဲဆိုတော့ကွာကိုတို့ကလက်စီကိုကနေ data မှာ minute 10 ယောက်ရှိတယ်10 ယောက်က email ပို့ကြည့်တယ်ပေါ့ကိုတယောက်ချင်းမပို့ကြည့်အဲ့တော့ကိုဘာလုပ်မလဲဆိုတော့ကို day 1ဆိုပြီးတော့ကို email group လုပ်လိုက်မယ်အဲ့ email group မှာ minute တွေအကုန်လုံး email တွေကိုအကုန်ထည့်ထားမယ်ဒါဆိုလို့ချင်းကွာကိုကနေ minute 10 ယောက်လုံး email ပို့ကြည့်ဘာလို့ကြလဲ email group လေးကိုတစ်ချက်နှိမ့်လိုက်အောင်ပဲပြီးလို့ရှိရင် email ပို့လို့ရတယ်တော့ပေါ့လားမသိဘူးဒါတစ်ခါရဲပို့ရမယ်ကွာ email တွေအများကြီးထက်ကရေးဖို့လိုဘူးလားမလိုတော့ဘူးတော့ပေါ့လားမသိဘူးဟုတ်ပြီနော် So it's easier for a user to send out multiple emails if the addresses are all grouped together and it's a single name, blah blah blah. Companies and organizations can group people together for marketing purposes. Company တွေဘာလုပ်ရလဲသူတို့မှရှိတဲ့ customer တွေက group လုပ်လို့ရတယ် So let's say က company မှာလူပေါင်းစုံရှိရပဲထားပါတော့ဟုတ်ပြီနော်လူပေါင်းစုံရှိရ So ကိုတို့ company ကနေပြီးတော့ဘာဖြစ်လဲဆိုတော့ဟိုက let's say မိန်းကလေးသုံးပစ္စည်းကိုတို့ advertise လုပ်ချင်တယ်ပေါ့ဒါဆိုလို့ရှိရင်ကွာအကိုတို့ရဲ့ customer မှာကိုတို့ email တွေအများကြီးရှိယောက်ျားလေးတွေရှိမိန်းကလေးတွေရှိဟုတ်တယ်မလားအဲ့တော့ကိုကဘယ်သူတွေ target လုပ်မလဲမိန်းကလေးတွေပဲ target လုပ်မယ်ယောက်ျားလေးတွေအဲ့တော့ target လုပ်မလား target မလုပ်နော်မိန်းကလေးတွေ target လုပ်မယ်မိန်းကလေးမှာကွာအသက်အရွယ်က appropriate ဖြစ်တဲ့သူပေါ့နော်ဟိုစနစ်နောက်ပိုင်းလို့ပါလို့ပေါ့နော်အဲ့ဒါကိုပဲကို target လုပ်မယ်နော်သွေးဆုံးတဲ့သူအသက်40ကျော်ကြီးကို target လုပ်မှာ target မလုပ်ဟုတ်ပြီနော်နော်အဲ့တော့ကိုဘာလို့လဲ email မှာကွာအဲ့လို criteria နဲ့ပြည့်နေတဲ့သူတွေကိုဘာလို့ရလဲကို target လုပ်ပြီးတော့ email တွေပို့လို့ရတယ် email group ဖွဲ့ပြီးတော့ဘောပေါက်လားမသိဘူးဟုတ်ပြီနော် Spammer can create email group by buying addresses of people from certain company or from software that raise addresses book or community email companies. Okay, so basically ဘာဖြစ်လဲဆိုတော့ဒီ spammer တွေကဘာဖြစ်လဲဆိုတော့ company တွေမှာကွာအခု email တွေရှိတယ်အဲ့ company ကနေကို email သွား download ရတယ် email သွားဝယ်လို့ရတယ်ကွာသွားဝယ်ပြီးလို့ရှိရင်သိရမလားအဲ့ company မှာ email ပို့ထားတဲ့သူတွေအကုန်လုံးအဲ့ email တွေဘာလုပ်လို့ရတယ် spam အနေနဲ့ပို့လို့ရတယ်ဟုတ်ပြီနော် company ရဲ့ email group ဆို set up meeting company ကဘာလုပ်လို့ရလဲ email group တွေသုံးပြီးတော့ meeting လုပ်လို့ရတယ်အခုမှဆိုလို့ရှိရင်ကွာ let's say သိရမလားဒီHR ဆို HR ပေါ့ HR မှာ department မှာရှိတဲ့သူတွေအကုန်လုံး group ဖွဲ့ထားမယ်ပြီးလို့ရှိရင် meeting လေးတွေပို့ပေးရမယ်အဲ့လိုပုံစံမျိုးလုပ်လို့ရတယ်ဟုတ်ပြီနော် Okay so နောက်တစ်ခု affected user the internet ကိုဘယ်လို effective ဖြစ်အောင်သုံးရမှာပေါ့နော်အခုဘာလို့သိကြလဲဆိုတော့ဒီ the internet ကနေပြီးတော့ဒီအထိကိုဟောဖတ်သိကြတယ်ရှင်းတတ်ဖတ်ပြီညီမဒီကနေဒီ The internet is a worldwide collection of networks that allows users to send and receive email, chat online, transfer files from computer to computer using file transfer protocol from the World Wide Web. In 2015, it was estimated that over 3 billion people use the internet across the world. The internet isn't actually owned by any single person or organization. It's a concept rather than something tangible and relies on a physical infrastructure that allow network to connect to other networks. Okay. So internet ဆိုပါ internet is a worldwide collection of networks ဟုတ်ပြီနော် internet ကကြောင့် internet ကြောင့်ကိုဘာလုပ်လို့ရတယ် email တွေပို့လို့ရတယ် email တွေလက်ခံရချိနိုင်တယ် online ကနေ chatting လုပ်လို့ရတယ်ပြီးလို့ချင်းကိုက computer နဲ့ computer တခု file transfer လုပ်လို့ရတယ်အခုတော့ website တွေမှာ web ကို browse လုပ်လို့ရတယ်ဟုတ်ပြီနော်
Now it was estimated that over 3 billion people use internet ဟုတ်ပြီနော်အခုနောက်20ကဘယ်လောက်ဖြစ်သွားပြီလဲဆိုတော့5 billion people ဖြစ်သွားပြီဟုတ်ပြီနော်တပြည့်နဲ့ပိုပြီးများလာတာပေါ့ Okay so ဒီမှာဗာသိရမယ်ဆို internet ဆိုတာကွာလေပေါ်မှာရှိနေတာမဟုတ်လေပေါ်မှာရှိနေတဲ့ electricity တွေပါအဲ့လိုမျိုးမဟုတ် cloud ပေါ်မှာရှိနေတာလည်းမဟုတ် internet ဆိုတာဘာလဲဆိုတော့လက်နဲ့ကင်လို့ရတဲ့ဟာတွေ internet ဆိုတာဘာလဲကျိုးတွေဟုတ်ပြီနော်ဒါကို chapter 4ကိုပြောခဲ့ဘူးဟုတ်တယ်မလားနော် internet ကဘာလဲဆိုတော့ကိုပြောခဲ့ဘူး internet ဆိုတာဘာလဲကျိုးတွေပဲမီးကျိုးတွေပဲဟုတ်ပြီနော် world wide we the web ဒါမှမဟုတ် www အဲ့ဒါက internet မဟုတ်ဘူးအဲ့ဒါဘာလဲဆို it's only part of the internet ဟုတ်ပြီနော် which users can access by way of their web browser world wide ဆိုတဲ့ဟာကိုကိုတော့ဘာနေပြီးတော့ကြည့်လို့ရတယ် web browser တွေသုံးပြီးတော့ဖွင့်လို့ရတယ် it consists of a massive collection of web pages and has been based on hypertext transfer protocol ဟုတ်ပြီနော်အဲ့ web မှာဘာပါလဲဆိုတော့ web pages တွေအများကြီးပါတယ်ဟုတ်ပြီနော်အဲ့ web pages တွေကိုကိုတော့ block protocol သုံးထားတယ်ဆိုတော့ hypertext transfer protocol HTTP ဆိုတဲ့ protocol ကိုကိုသုံးထားတယ်ဟုတ်ပြီနော် The World Wide is a way of accessing information over the medium known as the internet. The two terms www and internet are clearly not the same thing and should not be confused. ဟုတ်ပြီနော် World Wide internet ကမတူပါဘူးအဲ့ဒါသိရပါတယ်နောက်တစ်ခုက internet ကိုဒီပထမတစ်ပိုက်ကိုဟိုဖတ်ပြီပါနှင်းလိုက်ဖတ်ပြီပါ Many companies use an intranet as well as the internet. And intranet is defined as a computer network based on internet technology but designed to meet the internet needs for sharing information within a single organization or company. Access to an intranet is usually confined to a company or organization, and unlike the internet, is not available to the general public. Okay so computer တော်များများက internet သုံးသလို internet လည်းသုံးကြတယ် so internet က definition ဒီမှာပေါ့နော် computer network based on internet technology but designed to meet the internet needs for sharing information within a single organization or computer so internet ကဘာလို့ဆိုတော့ technology တစ်ခုပဲနည်းပညာတစ်ခုပဲနောက်ဒီ internet ပေါ်အခြေခံတဲ့နည်းပညာတစ်ခုပဲဒါကဘာဖြစ်လဲဆိုတော့ organization တစ်ခုတွေမှာပဲဒီမှာ information share လုပ်ဖို့အတွက်စလုပ်ပေးထားတာအဲ့ဒါ internet လို့ခေါ်တယ်ဒီ internet ကို access ကရှိတယ်ဒီ internet ကိုသုံးစွဲပိုင်ခွင့်အောင်ကများသောအားဖြင့်တော့ company ဆိုလို့ရှိရင်အဲ့ company တစ်ခုပဲရှိတယ်တခြားဆိုရဝင်ပြီးသုံးလို့မရဟုတ်ပြီနော် internet reside behind a firewall and only accessible internally to members of the company or to people given various level access who are external to the company internet ကကွာကိုဘယ်လို internet ဖြစ်အောင်လုပ်လဲဘယ်လိုလုပ် basically ကွာကိုက firewall တွေသုံးတာလားဟုတ်ပြီနော် firewall သုံးတယ်ဒီ network ကို firewall ထည့်ထားတယ်ဆိုတော့ကိုကလက်ခံတယ်ဘယ်လိုအခုလောင်းလုပ်ထားတဲ့သူတွေဘယ်လိုလဲ firewall တွေဝင်ပြီးတော့အဲ့ဒီ network ကိုဝင်သုံးလို့ရတယ်အဲ့ဒါ internet လို့ခေါ်တယ်ဟုတ်ပြီနော်တကယ်လို့ကွာ company ရဲ့ပြင်ပလူတွေကလည်းinternet ကို access လုပ်ဖို့လိုချင်ကိုဘာလို့ရတယ်သူတို့ access ပေးလို့ရတယ်ဟုတ်ပြီနော်အဲ့ဒါကိုကြတော့ကိုဘာဖြစ်သွားပြီလဲ extranet ဖြစ်သွားပြီဟုတ်ပြီနော် There are a number of reasons for adopting internet rather than using internet so internet ကိုမသုံးဘဲ internet ကိုသုံးတဲ့ဘာလို့သုံးတင်လဲဆိုတာ reason ရှိရဲ့အဲ့ reason ကဒီပထမဆုံး၄ခုကိုဟိုဖတ်ပြပါအလံဖတ်ပြပါ Intranets are safer since there are less chance of external hacking or virus. It is possible to prevent external links to, for example, certain websites. Companies can ensure that the information available is specific to their needs. It is easier to send out sensitive messages in the knowledge that they will remain within the company. So internet တွေကဘာဖြစ်လဲ safe ဖြစ်တယ်။ဘာလို့ safe ဖြစ်တာလဲဆိုတော့hacking တို့ဘာလို့ virus တို့ဘာလို့အဲ့လို chance ကနေတယ်ဖြစ်လို့ဆိုတာ။ဟုတ်ပြီနော်။ဘာလို့ဆိုတော့ကွာ private ဖြစ်နေတဲ့ network ဖြစ်တဲ့အကြောင်းလို့ It's possible to prevent external links ဟုတ်ပြီနော်။ external link တွေကိုတို့ကတားဆီးလို့ရတယ်။နောက်ပြီးလို့ရှိရင် company can ensure that information available specific to their need ကုမ္ပဏီကဘာလို့လုပ်ရလဲဆိုတော့သူတို့ဒီ internet ပေါ်မှာရှိနေတဲ့ information ကသူတို့လိုအပ်တဲ့ information ပဲလို့ဖြစ်အောင်လို့ဘာလို့ထားလို့ရလဲ firewall တွေသုံးပြီးတော့ပြပြချာစီမံထားလို့ရတယ်နောက်ပြီးတော့ sensitive ဖြစ်တဲ့အရေးကြီးတဲ့ message တွေကိုလည်းပို့လို့ရတယ်ဘာလို့ဆိုတော့ဒီ message တွေကိုတော့ internet အထဲမှာပဲ computer ထဲမှာရှိနေဖြစ်တဲ့ကြောင့်မလို့ဟုတ်ပြီနော်နောက်တစ်ခုကဘာရှိလဲဆိုတော့ internet တွေက they offer better bandwidth than the internet ဟုတ်ပြီနော်ဘာလို့လဲဆိုတော့ internet မှာကျ connection တွေကတော့ public ပဲ internet မှာကျ connection private ဖြစ်တယ် network တွေကိုလည်း live မရှိတာဘူးအဲ့တော့ဘာဖြစ်လဲဆိုတော့ bandwidth ကပိုကြီးတယ်ဟုတ်ပြီနော် bandwidth ကပိုများတယ် bandwidth ဆိုတာဘာလဲဆိုတော့ကွာ internet ကိုကိုကအချိန်တစ်ချိန်မှာဘယ်လောက်ထိသုံးလို့ရလဲပေါ့အဲ့ဒါပြောတာအဲ့ဒါ bandwidth လို့ခေါ်တယ်ဟုတ်ပြီနော်နောက်တစ်ခုက it's possible to create extranet ဟုတ်ပြီနော်အခုတော့ extranet တွေလုပ်လို့ရတယ် internet member တွေမဟုတ်ဘဲနဲ့ကိုကဘာဖြစ်လဲအပြင်ကလူတွေကလည်းလိုအပ်လို့ရှိရင်ကိုက access ပေးလို့ရတယ်အဲ့ဒါကြောင့်ကိုက extranet လို့ခေါ်တယ်ဟုတ်ပြီနော် okay
Yeah. So internet နဲ့ intranet ကဘာကွာလဲပေါ့နော် internet ကဘာလဲဆိုတော့ international network ဆိုတာ internet ကဘာပဲဆိုတော့ internet restricted access network ဆိုတာဒါလေးရေးပြီးတော့မှတ်ထားပါ internet is used to give local information relevant to the company or organization where the internet covers a range of global or general interest internet ကဘာဖြစ်လဲလူတိုင်းအတွက်လိုအပ်တဲ့ information ကိုပေးတယ် internet ကကြဘာဖြစ်လဲ company တစ်ခုအတွက်လိုအပ်တဲ့ information ပဲပေးတယ် internet မှာကြာဘာဖြစ်လဲဆိုတော့ကိုတို့ကနေပြီးတော့ website တွေကိုကိုလိုအပ်တဲ့ website တွေကိုပဲကိုတို့ယူထားလို့ရတယ်မလိုအပ်တာတွေကိုပိတ်ထားလို့ရတယ် internet တော့ဆိုလို့ရှိရင်ကိုကဘာလိုလဲဆိုတော့ user ID တွေ password လိုတယ် internet ကကြာအဲ့ဒါလိုလားမလိုဟုတ်ပြီနော် internet is behind a firewall ဟုတ်ပြီနော် which give some protection against hacker internet ကကြာဘာဖြစ်လဲ public access ဖြစ်တယ် internet ကကြာတော့ private access ဖြစ်တယ်ဟုတ်ပြီနော် so အခုပြောရတာတွေဟိုဒီ spam တွေ email group တွေ internet တွေအကြောင်းချက်လောက်ဖတ်လိုက်ပါအခုနောက်တဲ့အချိန်9မိနစ်10မိနစ်လောက်ပြပါပြီးရင်ကိုဆက်တော့ကြမယ်နော် Okay နောက်တစ်ခုကကျ cloud storage ကိုအကုန်လုံးသိကြမှာထင်နော်ကြားဖို့ကြားမှာထင်တယ်နော် cloud ပေါ်မှာ store လုပ်တာ cloud ပေါ်မှာ store ဆိုတာဘာပြောရလဲတင်ပေါ် store လုပ်တာလားဟုတ်လားအဲ့လိုလားတင်ပေါ် store လုပ်တာလား data ကို backup လုပ်ထားတမျိုးပဲအဲ့လိုထင် ဒီတော့ဘယ်မှာ backup လုပ်တာတင်ပေါ်မှာတင်ထားတာ ဟုတ် အေးပေါ်မှာလေဟိုလို parking နေနဲ့ထုတ်ပြီးတော့ တင်ပေါ်မှာ computer တင်ထားပြီးတော့ backup လုပ်တာလားဟိုအဲ့လိုတော့မဟုတ်ဘူးဘယ်လိုလဲဆိုတော့ so အခု cloud storage ကို provide လုပ်တဲ့ company တွေရှိတယ်ဟုတ်တယ်မလားအဲ့ company တွေကဘာရှိလဲဆိုတော့ data center ရှိတယ်အဲ့ data center တွေငါတို့ hard disk ကြီးအကြီးကြီးရှိတယ် magnetic တွေရှိတယ်အဲ့ဒီမှာကိုဘာလုပ်တာသွားပြီးတော့ internet ကကို store လုပ်တာဟုတ်ပြီနော် so လက်ဒီကိုကနေပြီးတော့ကြောင်ပုံလေးတစ်ပုံကိုကနေ cloud ပေါ်တင်လိုက်တယ်ဒါဆိုဖြစ်သွားတယ်အဲ့ကြောင်ပုံလေးကနေပြီးတော့ internet ကတစင်သိရမလားအဲ့ cloud company ရဲ့ computer ပေါ်မှာသွားပြီး copy လေးနေနဲ့ store လုပ်သွားတာအဲ့ဒါကို cloud လို့ခေါ်တယ်ဟုတ်ပြီနော် The same data is stored on more than one server in case of maintenance or repair, allowing clients to access data anytime. This is known as data redundancy. So, အဲ့တော့ကွာအခု cloud company ကိုမှကိုက data ကိုသွား store လုပ်တယ်ဒါဆိုလို့ချင်းဘာဖြစ်လဲဆိုတော့ဒီအဲ့ data တစ်ခါ store လာမဟုတ်ဘူးအဲ့ company ကနေပြီးနေရာ9နေရာမှာလောက် store လုပ်တယ်ဘာဖြစ်လဲဆိုတော့ကွာတနေရာကိုသူတို့ repair လုပ်လို့ရှိရင်ကွာအဲ့ data ကို access လုပ်လို့ရအောင်လို့ဟုတ်ပြီနော်အဲ့တော့နေရာ9နေရာလောက်မှာသူတို့သွားပြီးတော့ store လုပ်ကြတယ်အဲ့တော့ကွာ data redundancy လို့လည်းခေါ်တယ်ဟုတ်ပြီနော်The physical environment is owned and managed by a hosting company. ဟုတ်ပြီနော်အခုဒီ cloud storage နဲ့ပတ်သက်တဲ့ security ဘာကို chapter 8မှာကိုပြောခဲ့ပြီးပါပြီဟုတ်ပြီနော် so ခဏနော် so cloud ဆိုတာမင်းတို့သိကြရမလား cloud ဆိုသိကြလို့ရှိရင်တခြားတော့နည်းနည်းပါ examiner ကိုပေးနိုင်ရင်သူရှိတာ cloud service ဘယ်လိုဟာမျိုးရှိလဲနာမည်လေးဘာသိကြလဲဆရာ iCloud ရ iCloud တော့တည် iCloud is cloud မှန်တယ်အဲ့ဒါ cloud ပဲတခြားဘာရှိသေးလဲ မီ cloud ကလောက် storage ရှိရယ် cloud မီအကောင့်ရှောင်းမီကထုတ်တာလားမသိဘူးအဲ့လို iCloud မျိုးပဲ မီ cloud ဟုတ်ပြီတခြားဘာရှိသေးလဲ drive တို့ပါတော့ ဘာကြီးလဲ OneDrive OneDrive လည်း cloud ပဲအဲ့ဒါဘာထုတ်တာ Microsoft ထုတ်တာနော်တခြားဘာရှိအောင်မလဲ Google Cloud ရှိရယ် Google Google Drive Cloud မရှိဘူး Google Drive ဆိုတာရှိတယ်ဟုတ်ပြီနော် Google Drive လို့ခေါ်တယ်အဲ့ Google ထုတ်တာမှန်တယ်ပြီးရင်ကိုဘာရှိလဲ Dropbox တို့ဘာလို့လဲရှိရဟုတ်ပြီနော်အများကြီးရှိရ Okay so ဒီ cloud မှာကိုတို့ကများသောအားဖြင့်တော့ system ပုံမျိုးရှိရ public cloud ဆိုတာရှိရ public cloud ဘာလဲဆို this storage environment where the customer client cloud storage provider are different company public cloud ဘယ်လိုမျိုးလဲဆိုတော့ customer နဲ့ဘယ်လိုပြောလဲ customer client cloud storage provider are different company ရှင်းပြရခက်ခက်မင်းတို့ကိုခဏညိုရှီကျူမှာရှိမလားကြည့်လိုက်အောင်လောတဲ့ဒါပဲပြောရရင် public cloud ဆိုတာဘာလဲဆိုတော့ customer နဲ့ cloud storage provider မတူတာကိုက public cloud လို့ခေါ်တယ်နောက်တစ်ခုက private cloud ဘာလဲဆိုတော့ this storage provided by a dedicated environment behind a company firewall customer client and cloud storage provider are integrated and operated as a single entity
ဒါကြောင့် private cloud ကြောင့်ဘာဖြစ်လဲဆိုတော့ customer ရော cloud storage provider တွေလည်းကိုတော့ဘာဖြစ်လဲတနေရာထဲမှာရှိနေဟုတ်ပြီနော် hybrid cloud ကျတော့ basically ဘာလဲဆိုတော့ဒီ public cloud နဲ့ private cloud ကိုနှစ်ခုလုံးပုံလာတာ so basically public cloud ကဘာဖြစ်လဲ customer နဲ့ cloud storage provider မတူရဘူး private cloud ကကျတော့ဘာဖြစ်လဲနှစ်ခုလုံးကတူကြတယ်အဲ့လိုမျိုးမျိုးသိပြရမယ်ဟုတ်ပြီနော်အဲ့တော့ကြည့်ရအောင် okay Let's second တွေ့ရလားမသိဘူး talk clouds. No, not those clouds. I'm talking about cloud computing. okay cloud ကဟို subtitle မပါဘူး subtitle ပါမှမင်းတို့ဆင်ပြီးမယ်ဒီကောင်ပါလားမသိဘူးဒီကောင်ပါတယ်နည်းနည်းတော့ရှည်မယ်ဒီကောင်က Hi guys, this is Akhil and today I'll be discussing about the differences, comparisons of public cloud. you know what ဒီကောင်ကိုယ့်ဘာကိုပဲကြည့်ကြည့်လိုက်အားတဲ့ချိန်မှာဟုတ်ပြီနော်ကိုပို့ပြလိုက်မယ်ချက်ကနေပြီးတော့အခုတော်တာလေးပဲပြရတော့မယ်3မိနစ် Let's talk clouds. No, not those clouds. I'm talking about cloud computing. Like, what are clouds? What makes them better than computing BC? That's before clouds. What are the major types of clouds? And how might you best use each type based on your needs? Let's start with what a cloud is. All clouds are data centers or multiple ဟုတ်ပြီ cloud တွေကဘာလဲ data center ကြီးဖြစ်တယ်ဟုတ်ပြီနော် data centers made up of compute and storage resources connected by a network. နော်ဒီ hard disk တွေဒီ data center တွေဘာလဲချိန်ထားလဲ network တွေချိန်ထားတယ်ဟုတ်ပြီနော် But what Yeah, makes cloud. a data center a cloud is that all of those resources are virtualized into one big giant shared pool of resources, which can be intelligently and automatically orchestrated. That means it can adapt to meet the ever-changing needs of your apps and the ever-changing utilization and availability of each resource. And that's why clouds are awesome. Today's clouds are smart, automated, and adaptive. Apps can be deployed far more quickly without custom provisioning boxes. so အဲ့တော့ဘာပြောချင်လဲဆိုတော့အခုခေတ်မှာ cloud တွေကကွာ smart ဖြစ်တယ် adaptive ဖြစ်တယ်ပြောရတဲ့ပဲဟိုးနှစ်ခုကကို cloud တွေဘာအတွက်သုံးလဲအခုတို့ကဟိုအတွက်ပဲသုံးလို့ရတယ် store တွေမှာသုံးလို့ရတယ်ဒါပေမဲ့အခုခေတ်မှာကိုဘယ်လိုသုံးကြပြီလဲ cloud တွေကို adaptive ဖြစ်လာပြီ smart ဖြစ်လာပြီပြီးတော့ကြာမှာကိုက collaboration တွေမှာသုံးလို့ရပြီအခုမှဆို Google Doc ပဲထားပါ Google Doc ဆိုတော့ဘာဖြစ်လဲအ cloud ပေါ်မှာလုံးနေဟုတ်တယ်မလားအခုတို့ computer ပေါ်ဆင်မဲ့နေတာစိတ်မှာ cloud ပေါ်ဆင်မဲ့နေတာအဲ့တော့ဘာဖြစ်လဲလူတွေများရဲ့ design နဲ့ဝင်သုံးလို့ရဟုတ်တယ်မလားလူတွေများရဲ့ရေးချင်တာရေးလို့ရတယ်ဟုတ်ပြီနော်ခုနက cloud တွေကဘာဖြစ်လဲ adaptive ဖြစ်လာတယ် safe ဖြစ်လာတယ် smart ဖြစ်လာတယ်အဲ့ဒါပြောချင်တာ And once deployed, those apps can dynamically scale on demand. Resource issues like congestion or failure can be resolved automatically. Quite simply, clouds can be more efficient and cost-effective than traditional data centers. sorry So let's take a closer look at each type of cloud and which type might be the best for your needs. We'll start with public clouds. They're what most people think of when they talk about the cloud. so public cloud ကများသောအားဖြင့်ကိုက cloud လို့ပြောနေတာ ਨੇ ပြင်းမြင်တာဟိုက Google Drive တို့ပါလို့ပေါ့ဟုတ်ပြီနော် What makes them public is that they are hosted by a cloud service provider who rents space on the cloud to their many customers or tenants. Those tenants generally only pay for services they actually use, much like how we consume electricity as a service for our energy needs. Public clouds let you offload management where you don't mind giving up some control. That's why they're a popular choice for hosting everyday apps like email, customer relationship management, HR, and other business support apps. so public cloud ဆိုတာ basically company ရှိတယ်အဲ့ company ကနေပြီးတော့အခုတို့ဒီ customer တွေကသူတို့ data တွေကို upload လုပ်ဖို့အတွက် space တွေခံပေးတာအဲ့ဒါကို public cloud လို့ခေါ်တယ်ဟုတ်ပြီနော်အခုဆို email Gmail တို့ပါ Gmail တို့လည်းဘာဖြစ်လဲအဲ့ Google data center မှာသူက cloud ပေါ်မှာရှိနေဟုတ်တယ်မလားအဲ့ဒါမျိုးပြောတာဟုတ်ပြီနော်ဟို website ဆိုလို့ရှိရင်ဘာဖြစ်လဲဒီ web server တွေ cloud ပေါ်မှာရှိနေတယ်ဟုတ်ပြီနော်အဲ့ဒါမျိုးကို public cloud လို့ခေါ်တယ် Private clouds are next. They're private because they only have one tenant. You get all the goodness of a cloud, but you can control and customize it to fit your needs. And that control is why many companies are migrating their data centers to private clouds to run core business apps that provide unique competitive advantages like research, manufacturing, supply chain management, and more.
so နောက်တစ်ခုက private cloud private cloud ဘယ်လိုကွာလဲပေါ့နော်ဘယ်လိုကွာလဲဆိုတော့ so ဘယ်လိုပြ public cloud ဆိုလို့ရှိရင်ကွာသူ company ကနေပြီးသူတို့လှုပ်ထားတဲ့ design ရှိရဟုတ်တယ်မလားနော်သူတို့ပေးထားတဲ့အတိုင်းပဲကိုတို့က file တွေကိုကွာ upload လုပ်တာဟုတ်ပြီကိုတို့မှာ control ရှိတာကိုတို့က management ရှိတာ management မရှိဘူး private cloud ကကြောက်ဘာလဲဆိုတော့အခုကနေပြီးကွာ cloud ကိုမှကိုတို့ private အခုဒီ cloud တစ်ခုလုံးကိုတို့ကငှားထားတာအဲ့တော့ဒီ cloud မှာကွာကိုတို့ကလှုပ်ချင်တာလှုပ်လို့ရတယ်ဟုတ်ပြီနော်နည်းနည်းပို့ပြီးတော့ advanced ဖြစ်တာကိုပြောတာပေါ့တော့ပေါ့လားမသိ so basically ဥပမာဆိုလို့ရှိရင်public cloud ကများသော general public သုံးတာ private cloud ကကြောက်တော့ company နဲ့ specialize လုပ်တယ်မယ်ဆိုရင်သုံးတာဟုတ်ပြီနော် Finally, there are hybrid cloud environments. They're hybrid so hybrid cloud ကကြောက်ရှင်းတယ်ကွာ private နဲ့ public နဲ့ပေါင်းထားတာပေါ့ because they're a combo of both public and private clouds. You get all the benefits of both and more, like the ability to create new, innovative apps with uncertain demand. Apps you can deploy on your private cloud, which can burst to the public cloud during demand spikes. So there you go. so basically that is so အများကြီးတော့မင်းတို့တခြားနားရစရာမလိုဒီ cloud နဲ့ပတ်သက်တဲ့ဟာကိုကဘာလို့ခေါ်လဲဆိုတော့ကိုတို့ IT လောကမှာကိုက cloud computing လို့ခေါ်တယ်အဲ့ဒါကအရန်ဟိုဘယ်လိုပြောပဲခက်ခဲတဲ့field မှာပါတယ်မှာ cloud computing ဆိုတာရှိတယ်အရန်တော့သိကြမလို့ပြီးတော့ဒီတော့သိရင်တော့မင်းတို့ရပြီဟုတ်ပြီနော် so cloud တွေသုံးတဲ့အခါမှာကို advantages တွေရှိတယ် disadvantages တွေရှိတယ် advantages တွေကိုကမြင်မင်းတို့ဖတ်ပေးမယ် disadvantages တွေကိုဟိန်းဆိုထားပေးမယ်မြင်မင်းတို့ရင်ဖတ်မယ်မြင်ဖတ်ဆိုတော့မှ mute လိုက်တယ်တောင်းနေ Hello. ဖတ်မယ် Customer client files stored in the cloud can be accessed at any time from any device, anywhere in the world, provided internet access is available. There is no need for the customer client to carry an external storage device with them, or even to use the same computer to store and retrieve information. The cloud provides the user with remote backup of data with observed advantages to alleviate data loss, disaster recovery. If a customer client has a failure of their hard disk or backup device, cloud storage allow recovery of their data. The cloud storage offer almost unlimited storage capacity. Okay, so advantage ကဘာရှိလဲဆိုတော့အခုတို့ကဒီ cloud ပေါ်မှာ save လုပ်ထားတဲ့ file တွေ data တွေကိုဘာလို့ရတယ်ကြက်တဲ့နေရာနေပြီးတော့ကြက်တဲ့ချိန် access လုပ်လို့ရတယ်ဟုတ်ပြီနော် internet ရှိလို့ရှိရင်ဟုတ်အခုတို့က hard disk တွေပါတည်သွားလို့လို့ကြာမလို့တော့ဟုတ်ပြီနော်နောက်ပြီးလို့ရှိရင် the cloud provides the user with remote backup of data which are with obvious advantages to alleviate data loss disaster recovery နောက် cloud ကြောင့်ဘာဖြစ်လဲကို data backup အနေနဲ့ထားလို့ရတယ်ဟုတ်ပြီနော်so ဒီတိုင်းပဲကို hard disk တွေပါဒီ backup device တွေပြတ်သွားလို့ရှိရင်ဘာဖြစ်လဲအခုတော့ data က cloud မှာရှိနေတယ်ပဲနောက်ပြီး cloud မှာများသောအားဖြင့် unlimited storage capacity ရှိတယ်အပြင် hard disk တွေ one tap တို့ပါလို့စသဖြင့်ရှိတယ် cloud မှာကျတော့အဲ့လိုမျိုး data storage capacity က limit ရှိလား limit မရှိဘူးအကုန်ချက်တော့ထည့်လို့ရတယ်ဟုတ်ပြီနော် disadvantages ကိုဟင်းစော်ထားပါပြီဒီပထမတစ်ကြောင်ကြော်ရလဲအောက်က3ကြောင်ပဲဖတ်ပြီ If the customer client has a slow or unstable internet connection, they could have problems accessing or downloading their data/files. Costs can be high if a large storage capacity is required. It can also be expensive to pay for a high download upload data transfer limit with the customer client internet service provider. The potential failure of the cloud storage company is always possible. This poses a risk of loss of all backup data. Okay, so if the customer client has a slow or unstable internet connection, they could have problem accessing or downloading their data file. Internet မကောင်းလို့ရှိရင် file တွေကိုအဆင်ပြေတာဟုတ်ပြီနော်တကယ်တော့ကိုက storage last storage ကိုလိုအပ်လို့ချင်းဘာဖြစ်လဲ cost တွေကများလာနိုင်တယ်ဥပမာဆိုအပတ်တိုင်း$50လောက်ပေးရတယ်ဘာဖြစ်လဲဖြစ်လာနိုင်တယ်ဟုတ်ပြီနော် Now the potential failure of the cloud storage company is always possible. So let's say အခုကနေပြီးတော့ Dropbox မှာကို file ကိုပေးထားတယ် Dropbox company ကပြတ်သွားရင်မလုပ်မယ်အခု file ကိုရအောင်မလားမရနိုင်တော့ဘူးဟုတ်ပြီနော်အဲ့လိုမျိုးရှိပဲ
so နောက်တစ်ခုကိုနည်းနည်းဆက်သွားမယ်နောက်တစ်ခုကဘာလဲဆိုတော့ gen actually you know what မင်းတို့ဒီ cloud ကိုပဲတစ်ချက်လောက်ဖတ်လိုက်ပါဟုတ်ပြီနော်အဲ့ဒါကို3မိနစ်4မိနစ်လောက်ဖတ်လိုက်ပြီးလို့ရှိရင်ကိုတို့ဒီအောက်က general internet times ကိုတို့သွားကြမယ်ဟုတ်ပြီနော် alright နောက်တစ်ခုကဘာလဲဆို general internet times ဟုတ်ပြီနော်အခု internet မှာသုံးနေတဲ့ times တွေပေါ့နော်အဲ့ times တွေအကြောင်းကိုတို့ပြောပြကြမယ်အဲ့ times တွေကဘာကိုသားပြပါလဲအဲ့ times တွေအဓိပ္ပာယ်ကဘာတွေလဲပေါ့နော် so ကိုပထမဆုံးနေပါရှိရဆို hypertext transfer protocol HTTP or HTTPS လို့ပေါ့နော် so hypertext transfer protocol is a set of rules that must be obeyed when transferring data across the internet ဟုတ်ပြီနော် protocol sets of rules agreed by the sender and the recipient when data is being transferred between devices protocol ဆိုတာဘာလဲဆိုတော့ rules တွေသတ်မှတ်ချက်တွေ data ကိုတနည်းပို့တဲ့အခါမှာသူတို့အဲ့ data ရကွာအဲ့သတ်မှတ်ချက်တွေကိုလိုက်နာပြီးတော့သွားလာရမယ်အဲ့ဒါကို protocol လို့ခေါ်တယ်ဟုတ်ပြီနော် so hypertext transfer protocol ကြောင့်များသောအားဖြင့် web protocol ပေါ့နော် website ဒီအခုတို့ဒီ web ကိုသုံးပြီး data ပို့တဲ့အခါမှာလိုက်နာရမယ်စီမင်းစည်းကမ်းတွေကိုက HTTP လို့ခေါ်တယ်ဟုတ်ပြီနော် when a web page is being accessed entering HTTP :// at the front of the address tell the web browser that HTTP rules for communication are to be obeyed ဟုတ်ပြီနော် so အခုတို့ website တွေ address တွေမှာဘာဖြစ်လဲဒီလိုဟာလေးပါတယ်ဒီဟာလေးရဲ့အဓိပ္ပာယ်ကဘာလဲဆိုတော့အခုတို့ပို့မဲ့ information အခုတို့ရှာမဲ့ information ကဘာဖြစ်ကြမလဲဒီ HTTP rules တွေကို follow လုပ်ရမယ်ဆိုတဲ့အဓိပ္ပာယ်ဟုတ်ပြီနော် HTTP မှာအခုတို့ဘာဖြစ်လဲဆိုတော့SSADS တွေသုံးလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့နောက်မှာ SA ပါလာနိုင်မယ်ဒီ password symbol လေးပါလာနိုင်မယ် S ကဘာအဓိပ္ပာယ်လဲဆိုတော့ secure ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဟုတ်ပြီနော် because of encryption is slower to use HTTPS than HTTP so it's usually only adopted when sensitive or private data is being transferred across the internet so ဒီမှာဘာသိရမလဲဆို HTTPS ကများသောအားဖြင့် HTTP နဲ့ရှင်းလို့ရှိရင်နှီးတယ်ဟုတ်ပြီနော် okay နောက်တစ်ခုကဘာရှိမလဲဆိုတော့ကိုဒီမှာweb browser တွေ URL တွေရှိမယ် URL ဆိုတာမျိုးသိမယ်နော်သိကြရမလား URL address လို့ပါလို့ so web browser ကဘာလဲဆိုတော့ is a software that allows the user to display a web page on their computer screen they interpret or translate the HTML hypertext markup language from website and show the result of the translation web browser ကဘာလို့လဲဆိုတော့ computer device ကြီးကွာဒီ web page တွေသူတို့ရဲ့ device ကိုပေါ်လာအောင်လုပ်ဆောင်ပြီးတဲ့ software တစ်ခုဖြစ်တယ်အဲ့ software ကဘာလို့လဲဆိုတော့ဒီ HTML တွေကိုဘာလို့လဲ HTML series တွေကို translate လုပ်တယ် interpret လုပ်တယ်ပြီးလို့ရှိရင်ကိုယ့်ရဲ့ screen ပေါ်မှာလာပြတယ်ဟုတ်ပြီနော် this can often be in the form of video images or sound web browser တွေကဘာဖြစ်လဲဆိုတော့ဒီ feature တွေရှိရဲများသွားပြီတို့က home page တွေပါရှိရဲမှာကိုယ့်ရဲ့ဒီကိုယ့်ရဲ့ favorite web page တွေပါတွေကို save မှတ်လို့ရမျိုးရှိရဲဒီ web history တွေပါရှိရဲဒီ forward နဲ့ backward သွားလို့ရတဲ့ function တွေရှိတယ် hyperlink တွေပါတယ်ရှိတယ်ဟုတ်ပြီနော် web browser တွေကဘာသုံးလဲဆိုတော့ URL တွေသုံးကြတယ် URL ဆိုတာ uniform resource locator to access website predefine ဆိုဟုတ်ပြီနော် URL က basically ဘာလဲဆို web address ကိုပြောတာပဲဟုတ်ပြီနော် how they are represented by a set of 4 numbers for example like this ဟုတ်ပြီနော် URL တွေကဘယ်လိုဖြစ်ဆိုဒီနံပါတ်တွေဖြစ်တယ် so Google အခုကလည်းဒီ Facebook website ကိုသွားမယ်ဆိုဘာဖြစ်လဲဆိုတော့ HTTPS နောက်ပြီးလို့ရှိရင်ဒီ Facebook နဲ့ပတ်သက်တဲ့ URL လေးကိုကိုရက်ထည့်ပေးရတယ်ဒါပေမဲ့နံပါတ်တွေရက်ထည့်ရမယ်ဆိုလို့ရှိရင်ကိုလူတွေအတွက်အဆင်ပြေပါအဆင်ပြေကြအောင်အဲ့တော့ကိုဘာလုပ်လဲဆိုတော့ကိုတို့ကနေပြီးတော့domain name ဆိုတာကိုတို့သုံးကြတယ်ဟုတ်ပြီ domain name ဆိုတာ basically ဘာလဲဆိုတော့ကွာဒီအဲ့နံပါတ်ကိုပဲဘာလုပ်တာလဲအခုလူနားလေတဲ့စာအနေနဲ့ပြန်ပြောင်းထားတာအဲ့ဒါကို domain name လို့ခေါ်တယ်ဟုတ်ပြီနော် okay so များသောအားဖြင့်တော့ဒီ web address ကဘယ်လိုပုံစံဖြစ်လဲဆိုတော့ဒီရှင်းလုံးမှာ protocol ပါတယ် HTTP HTTPS ပေါ့နော်ပြီးတော့ website address ပါတယ် Facebook ဆို Facebook ပေါ့နံပါတ်ဆိုနံပါတ်ပေါ့ပြီးတော့ path ပါတယ်ပြီးရင် file name ပါတယ်ဟုတ်ပြီနော်ဘောပေါ်လာမသိဟုတ်ပြီနော် protocol ကပါတယ် usually HTTP or HTTPS website address မှာဘာပါတယ်ဆိုတော့အခု domain host ပါတယ် www အဲ့ဒါပါတယ် www ဟုတ်တယ်မလားပြီးတော့ domain name ပါတယ် Facebook Instagramနောက်ပြီးတော့ domain type ပါတယ် domain type .com လား .org လား .co လား .net လား .government လားစသဖြင့်ပါတယ်တခါကျတော့ country code တွေပါတယ်လည်းပါတတ်တယ်အစိုးရရုံးလို့ပါဆို country code တွေပါတယ်အကြောင်းတွေပါတယ်ဆို country code တွေပါတတ်တယ်ဟုတ်ပြီနော်နောက်တော့က path နောက်တော့က file name ဟုတ်ပြီနော် web ဒီ website ကဘယ် file နေရာရောက်နေလဲပေါ့နော်အဲ့ဒါ file name လို့ခေါ်တယ် path ကကျတော့ကိုရောက်နေတဲ့နေရာကိုဘယ်လို pathway ရရင်သွားလဲပေါ့နော်အဲ့ဒါကိုပြောတာ so အဲ့တော့မင်းတို့ကိုဘယ်လိုသိပြရမလဲကြည့်ရအောင် okay so ဒီမှာပေါ့နော်ဒီမှာ website တစ်ခုပေါ့ဒီ website ကိုကြည့်လိုက်ဘာဖြစ်လဲအခု double click လိုက်မယ်ဒါပါလဲဒါ protocol ဟုတ်တယ်မလားဒီကောင် web address ပြီးတော့ဒီမှာ file path တွေ့နော် path အခုရောက်နေတဲ့နေရာကိုသွားနေတဲ့လမ်းကြောင်း landing ဆိုတဲ့နေရာမှာဘာဖြစ်လဲအခုဒီ w essential training ဆိုတဲ့နေရာမှာဖြစ်လဲဒီ soft based on ဆိုတဲ့ file ကိုရောက်နေတယ်ဘာပေါ်လာမသိဘူးဟုတ်ပြီနော်အဲ့ဒါကိုဘာလို့ခေါ်လဲ file path နဲ့ file name လို့ခေါ်တယ်ဟုတ်ပြီနော်ဒီကလို့ URL မှားလို့ရှိရင်ဘာဖြစ်လဲဆို HTTP 404ဆိုတဲ့ error ရတက်နိုင်တယ်ဟုတ်ပြီနော်
so နောက်တစ်ခုကကြောင့် file transfer protocol file transfer protocol ကြောင့်ဘာဖြစ်လဲဆိုတော့အခု internet ကိုသုံးပြီးတော့ကွာဒီ network ကိုသုံးပြီးတော့ file တစ်နေရာပို့တဲ့အခါမှာသုံးတဲ့ protocol ဖြစ်တယ်ဟုတ်ပြီနော်နောက်တစ်ခုကဘာဖြစ်လဲဆိုတော့ SMTP ဆိုတာရှိ SMTP ကကြောင့်ဘာလဲဆိုတော့ဒါမင်းတို့မှတ်ထားပြီနော် email ပို့တဲ့နေရာမှာသုံးတဲ့ protocol ဟုတ်ပြီနော် website တွေကဘာ protocol သုံးလဲ HTTP သုံးတယ် email ပို့တာဘာ protocol သုံးလဲ SMTP သုံးတယ် simple mail transfer protocol သုံးတယ်ဟုတ်ပြီနော် FTP ကကြောင့်ဘာဖြစ်လဲဆိုတော့ is application protocol for the transfer files across the internet FTP က file transfer protocol ဘယ်လိုနေရာမှာသုံးလဲ internet မှာ file တွေ transfer လုပ်တဲ့နေရာမှာသုံးတယ်ဟုတ်ပြီနော် so FTP ကိုဒီလိုပုံစံမျိုးသုံးလို့ရတယ်နော် protocol ရှိမှာ FTP လေးထည့်ပြီးတော့ကိုဘာလုပ်ရလဲအခုသုံးရတယ်ဒီနေ့ရကြမလားမသိဘူးရကြမယ်နော် okay နောက်တစ်ခုက ISP ကဘာလဲဆိုတော့ internet service provider is a company that provide user with access to the internet ဥပမာဆို atom OED တို့ MPT တို့ပေါ့နော်ဟုတ်ပြီနော် ISP has the equipment and telecommunication line access required to have internet access ဟုတ်ပြီနော် usually broadband connection တို့ဘာလို့ပေါ့နော် copper cable ဘာသုံးပြီး fiber optic cable သုံးပြီးတော့စသဖြင့်ရှိရဟုတ်ပြီနော် so အဲ့ဒါပဲအကိုတို့ဒီအောက်ကဟာတော့ကိုနောက်ပိုင်းမနက်ဖြန်မှာကိုဆက်သွားကြမယ်အခုလောဆယ်အကိုပြောရလေကိုတစ်ချက်လောက်ဖတ်ပြီပါပြီးလို့ရှိရင်နောက်တဲ့9မိနစ်6မိနစ်နေရှိရင်အကိုမင်းတို့ဆင်းပြပါမယ်ဟုတ်ပြီနော်